Hallelujah. Amen.
ကျွန်တော်မိတ်ဆွေရဖျားရှင်ပေးတဲ့ဂျေဇူးတွေကိုတန်ဖိုးထားပြီးအဖျားကိုပဲဆွဲလမ်းမယ်ဆိုရင်ဒါလေးလို့ရမိတ်ဆွေရဲ့တဲ့မှာဘာရှိတော့ကျွန်တော်မသိဘူးသူကအခွင့်အားလဲသူကအခွင့်တဆယ်သူကအခွင့်တဆယ်သူကလည်းအခွင့်ပဲရှိရှိပဲဘလို့ပဲရှိရှိအဲ့ရှိတဲ့အရာပေါ်မှာဂျေဇူးတိတဲ့သောမလုံးသားနဲ့အဲ့ဘုရားသခင်ကိုပဲနေရောညရောဆွဲလမ်းနေတယ်ဆိုရင်သိရင်အသက်တာကလည်းကောင်းကြီးခ
ဒီလောက်ပဲ။ဟောဒီရေရှောင်းမုံမင်းကြီးချမ်းသာတော့ဘုရားမှာချမ်းသာ။ရှောင်းမုံမင်းကြီးအာနာကျဲတဲ့တော့ဘုရားမှာချမ်းသာ။ရှောင်းမုံမင်းကြီးကဘယ်လိုတော့ညာနေသိတာ။ဓမ္မရာဆိုရင်တတရားဆိုခန်းကြီးတော့အငယ်လေးကိုကျွန်တော်ဖတ်ချင်စသော်ကျွန်တော်ပြောခဲ့ရတာပဲ။ပြန်ဖတ်ချင်တယ်။တရားရောခါရှင်ဘုရင်ဒီရှင်ဘုရင်ဆိုတာရှောင်းမုံမင်းကြီးကိုပြောနေဖြစ်တယ်။ရစ်ပူဇော်ခြင်းသာအလွန်မ
Kitchen and your little sand down, you will go to the place.